Hello, alo mình là bà xin chào anh nó không phải Grace anh xin xin đi anh đi anh đi chân lại bà đấy nick Grace cả bà đi sắp cho mà lấy rồi anh ấy nè máu chảy bà nhưng máu chảy thì Grace cả hồ là phụ sto cả nên nhớ mà thay là bà hồ là máu chảy bà anh ấy nè ui nè về ยังจำกูสิมาใช้มาซ่าอย่างไอตียาเลี้ยยังเต่าเนี่ยวะเนาะแต่เลยคนเราฟุตโตมาไปยาวเนี่ยจะขายได้ไหมจะขายมาอะไรด่ะถ้าหนูอยากดิ้นเนี่ยลองว่าไก่เลี้ยยังอีเลยว้าวุ้ยเนี่ยเว้ยเอาสิจำเอ๋ยอ่ะว่าได้อ่ะอายุเรียกทุ่งทุ่งเสียใจเลยกูลาจ้าเลยตัวยาออริจินัลยาด่าจ้าเนี่ยเนี่ยลิโอ้อัฐงเสียยอดเลยแบบตัวอะไรกูเนาะคริสตัวจ้าอัฐงเสียเนี่ยเนี่ยเลยซ่าเลยใจเด็ดสุดว่าคริสตัวอะไรขาจ้าลูกชิ้นอัฐงเนี่ยเสียดีปุ๊บเธอไปบ้านลูกคริสมาเลยด่ากูเนาะชอบใครหนูเลยใหญ่ตัวอาเจ้าสรุใหญ่เนาะจะชอบก็เลยจ้ะไปเลยดิThank you.
Sarah Grace sang lupi wa ibo no Grace ဒီနေ့စားပြတော့တယ်မောင်ချိုက်ကိုဟိုလာ food store ကနေပြီးတော့မှလာပါဟိုလာမောင်ချိုက်ပါဟိုလာမောင်ချိုက်ကဘာမှရှိရလဲဆိုတော့ရန်ကုန်မြို့တရုတ်တန်းစရလန်အလေဘလောက်မှာရှိရပါဆိုတော့သူ့ရဲ့လေ original ရတာကြတော့နည်းနည်းမလာရတာပေါ့တယ်အဆက်ပေါ့တဲ့ဘက်ကိုသွားတယ်ပေါ့နော်သူကကလေးလူကြီးလူငယ်မျိုးတွေစားလို့ရတဲ့ရတာမျိုးလုပ်ထားတာဆိုတော့လေအဲ့တော့ Grace တို့ကကြတော့မလာရတာကိုများများလေးကြိုက်တယ်ထုံထုံဆက်ဆက်လေးကြိုက်တယ်အဲ့တော့ Grace တို့ရဲ့အကြိုက်ဖြစ်တဲ့အာဒီထုံထုံဆက်ဆက်လေးစားခြင်းလဲဆိုလို့ရှိရင်ညီမလေးထုံထုံဆက်ဆက်လေးလုပ်ပေးပါလို့ Grace ပြောလိုက်တာပေါ့နော်အဲ့ဒါဆို Grace ရဲ့ကြိုက်တဲ့အရာသားနဲ့လုံးဝတထက်ထဲကြတယ်၊ကွတ်တီကြတယ်။အဲ့တော့ Grace ရဲ့ foodie လေးတွေမှာလည်း Grace တို့မျိုးမလာအရာသားကဲတာလေးကြိုက်တယ်၊ထုံထုံဆက်ဆက်လေးကြိုက်တယ်ဆိုလို့ရှိရင်ဟိုလာမောက်ချိုက်ကိုသွားတဲ့အခါမှာထုံထုံဆက်ဆက်လေးလုပ်ပေးပါ၊မလာအရာသားလေးပို့ထည့်ပေးပါအဲ့လိုလေးပြောနော်။ဆိုတော့ Grace ရဲ့ဒီနေ့ video လေးကတော့လောက်ပါပဲရှင်။နောက်ဘလော့တွေမှာ Grace ကဘယ်လိုတော့မဲဘာလို့စောင့်နေစာတစ်ချက်လောက်စောင့်မဲကြည့်ရှုအားပေးကြပါဦးလို့ပြောရင်းနဲ့အားလုံးတတား